ပေးတဲ့မြအားလုံးပဲမင်္ဂလာပါရှင့်အတက် news channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေအတွက်တိဆက်ပေးချင်တာကတော့ဖက်စစ်တော်လိုင်းနဲ့ရန်ကုန်တိုင်းတာကေတာအင်းစိန်မြို့တကုံတကုံမြို့နယ်တွေမှာပုံဆက်တိုက်ပေါက်ကွဲဆွေးနွေးတဲ့ NUG PDF သူတို့ကိုပံ့ပိုးနေတဲ့အေးအိုတိုင်းဒလနက်ကအဖွဲ့တချို့ကိုပြပြတာတာအေးအိုဆောင်ရွက်ဆိုတဲ့သတင်းကြောင်းရာတွေကိုတိဆက်ပေးချင်ပါတယ်ရှင်ပရိသတ်တွေကကျမတို့ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်တော့subscribe ပြုလုပ်ပြီးတော့ဗီဒီယိုတစ်တစ်တနိုင်သိရှိစနိုင်ဖို့ဘီနာက notification လေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်။ဒါဆိုရင်တော့ဒီနေ့တင်ဆက်ပေးမယ့်သတင်းကြောင်းအရာလေးကိုစတင်လိုက်ရအောင်။ရန်ကုန်တိုင်းအင်းစိန်မြို့နယ်တာကေတာမြို့နယ်တကုံမြို့တက်မြောက်ပိုင်းမြို့နယ်တွေမှာဖက်စစ်ဒေါ်လာရေးနေတွင်ဘုံးတွေပေါက်ကွဲကြောင်းဒေသပြည်သူတွေထံကသိရပါဗျ။မတ်လ29ရက်နေ့မနက်2:15မိနစ်တကုံမြို့တက်မြောက်ပိုင်းမြို့နယ်မှာဘုံးပေါက်ကွဲတဲ့နှစ်ချက်ကြားပြီးတော့ပေါက်ကွဲတဲ့နယ်တူနေနေတုံခါသွားပါဗျ။မနက်9:15မှာပုံပေါက်တဲ့အတန်ကအတော်ကျဲတဲ့မြေကြီးတွေအိမ်ထွေတောင်မှတုံသွားတယ်ရှော့တဲ့တုံပြစ်တာလာတော့မှချင်းမိတယ်ဘယ်နေရာပေါက်လဲတော့သိချာမသိပါဘူးအလားတူမတ်လ29ရက်နေ့မနက်6:40မိနစ်မှာတာကီတာမြို့နယ်ခုနှစ်စည်းလမ်းမပေါ်ယနေ့မနက်ပေါက်ကွဲမှုဖြစ်ပွားပြီးအချမ်းဖက်စစ်တပ်နဲ့ရဲတွေလာရောက်ဆစ်ဆင်းမှုတွေကိုလှုပ်ဆောင်နေကြောင်းသိရပါတယ်။ထို့ပြင်အစိမ့်မြို့နယ်အတွင်းယနေ့မနက်9:55မိနစ်ပုံပေါက်ကွဲတဲ့အလွန်ကျလောင်ကြောင်းသိရပါတယ်။ပုံပေါက်တန်ကြားလိုက်ရတယ်။နေရာတော့တိကျမသိရဘူးပုံပေါက်တာတော့ဟုတ်တယ်လို့အစိမ့်မြို့နယ်မြို့ချစ်လမ်းမှာနေထိုင်သူတဦးကပြောကြားခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်တိဆက်ပေးချင်တာကတော့ NUG PDF သူတို့ကိုပံ့ပိုးပေးနေတဲ့ EAO တိုင်းဒလနက်ကအဖွဲ့တချို့ကိုပြက်သားသားအရေးယူဆောင်မယ်ဆိုပြီးကာကွယ်ရေးဦးစီးချုပ်ပူချုပ်မှုချင်းမရောက်လိုက်ပြောကြားဆိုတဲ့သတင်းကိုတိဆက်ပေးချင်ပါတယ်ရှင်NUG PDF သူတို့ပံ့ပိုးနေတဲ့အေယိုတိုင်းဒါလက်နက်ကန်အဖွဲ့တချို့ကိုပြည်သက်သက်အရေးယူဆန်သွားမယ်လို့တမတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမြောင်းလိုင်းက88နှစ်မြောက်တမတော်နေမင်းကုန်းမှာပြောကြားခဲ့ပါတယ်။သူရဲ့မင်းကုန်းထဲမှာတော့အမျိုးသားညိုရဲဆွေရ PDF တို့ရဲရဲတိုက်ခိုက်မှုတွေလုံးဝရဆိုင်သွားအောင်လို့ဆောင်ရွက်ဖို့အတွက်လိုအပ်တယ်ဆိုပြီးပြောပါတယ်။ရွေးကောက်ပွဲကိုစောလင်စာစောင်းနိုင်ဖို့အကြီးကလိုအပ်ချက်ကတင်းငယ်အေးစေးရေးလို့တချို့ကပြောပြီးရွေးကောက်ပွဲကိုပြီးစစ်လည်းလုပ်လို့မရဘူးလို့ပြောပါတယ်။တိုင်းဒါလက်နက်ကန်အဖွဲ့တွေကိုငင်းဆိုင်ဆွေးနွေးပွဲတွေကိုလည်းနိုင်မှုတကားပွင့်ထားတယ်လို့ပြောပြီးနိုင်ငံတကာအသံဝင်နဲ့ဒီမိုကရေစီလမ်းကြောင်းပေါ်ခိုင်မာစွာရှောက်လန်းနိုင်ဖို့အပြုသဘောပူးပေါင်းဆောင်ရွက်တင်တယ်လို့ဆိုပါတယ်။ဒီကနေ့နေပြည်တော်မှာပြုလုပ်တဲ့တက်မတော်အခမ်းအနားကိုတန်းသားလက်နက်ကအဖွဲ့တချို့နိုင်ငံရေးပါတီအချို့နဲ့ရုရှားပါဝင်တယုံချို့ကစစ်မှုစစ်တမ်းမှုတွေကလည်းတယောက်ကြောင်းကိုသိရှိရပါတယ်။နောက်ထပ်တိဆက်ပေးချင်တာကတော့မုံညင်းမြို့မှာစီဒီအန်တွင်တဲ့နိုင်ငံရေးသမားတွေကိုဖမ်းဆီးနှိပ်စက်နေတဲ့စစ်ဘက်ရှေ့ကထောက်လန်းရှိတပ်ဖွဲ့ဝင်လာမင်းထွန်းပါဝင်၃ပြစ်ခတ်ခံရသေဆုံးဆိုတဲ့သတင်းကိုတိဆက်ပေးချင်ပါတယ်။ကချင်ပြည်နယ်မုံညင်းမြို့မှာစီဒီအန်တွင်တဲ့နိုင်ငံရေးသမားတွေကိုဖမ်းဆီးနှိပ်စက်နေတဲ့စစ်ဘက်ရှေ့ကထောက်လန်းရှိတပ်ဖွဲ့ဝင်လာမင်းထွန်းပါဝင်၃ပြစ်ခတ်ခံရသေဆုံးသွားကြောင်း KPDF တပ်ဖွဲ့ကတောင်းရှိသူကပြောပါရယ်။မတ်လ26ရက်နေ့မွန်လယ်ပိုင်းမုံညင်းမြို့မှာရှိတဲ့မြို့ရစေဝါရှောင်းဝယ်နေတဲ့နေရာတွေကနေမဆန်ကောက်ပြီးတော့ပြန်လာတဲ့စစ်ဘက်ရှေ့ကလုံခြုံရေးတပ်ဖွဲ့ဆရာဖကလာမင်းထွန်းပါဝင်နှစ်ဦးနဲ့ဆရာဖအတွက်အလုပ်လုပ်နေသူတဦးတို့ကိုမုံညင်းနဲ့နမကြမှာရှိတဲ့ညောင်ကုန်းရွာအနီး KPDF တပ်ဖွဲ့ကနေပြစ်ခတ်တိုက်ခိုက်ဝဲချမီတည်ဆုံခဲ့ကြောင်းသိရပါတယ်။၎င်းကတော့ပြင်းခရင်တည်သွားတယ်လာမင်းထွန်းကတော့ထွက်ပြေးတာကိုလိုက်ပြန်နေတည်တယ်ကားပေါ်မှာပြစ်ခတ်မှုဖြစ်ပွားနေတဲ့တည်သွားတဲ့နှစ်ယောက်ထဲမှာတယောက်ကတော့ဆရာဖကစီးကြည့်လို့သိရတယ်နောက်တစ်ယောက်ကတော့ကြားတဲ့တဲ့ငါရှာတကုံကဆရာဖတရင်ပေးလို့သိရတယ်ဒီကောင်တွေဘိန်ခန့်တွေပတ်စံကောက်ပြီးတော့ပြန်လာတယ်လို့သိရတယ်လာမင်းထွန်းအလောင်းကိုစစ်ခွေးတွေပြန်များသေးဘူးလို့ပြောပါတယ်လက်ရှိချိန်မှာဆရာဖလာမင်းထွန်းရဲ့ဖုန်းကို KPDF တပ်ဖွဲ့သိမ်းဆီးထားပြီး၎င်းနဲ့ဆက်သွယ်ထားသူ၈ဦးကိုဖောက်ထုတ်နိုင်ခဲ့ကြောင်းမုံညင်းမြို့အတွင်းပြစ်မဲ့သူတွေကိုလည်းလာမင်းထွန်းနဲ့အတူချိတ်ဆက်ပြီးတော့ဒုက္ခပေးနေတဲ့သူတွေအုပ်ချုပ်ရေးဖွဲ့ဝင်တွေစံဖို့ပါတီတွေပါဝင်နေကြောင်း KPDF တပ်ဖွဲ့ကတောင်းရှိသူတဦးကပြောကြားခဲ့ပါတယ်နောက်ထပ်တိဆက်ပေးချင်တာကတော့စစ်ကောင်စာဘုချုပ်မှုကြီးမြောင်းလိုင်းကို ICC တရားကဖန်ဝင်ထုတ်နိုင်မလားဆိုတဲ့မေးခွန်းကိုတိဆက်ပေးချင်ပါတယ်။အာနာသိန်းစစ်ကောင်စာမြောင်းလိုင်းကိုပြည်ပြည်ဆိုင်ရာရှာဆွေးကုံရုံး ICC ကရုရှားသမ္မတပူတင်လိုဖန်ဝင်မထုတ်သေးတဲ့အပေါ်ပြည်တွင်းပြပကမေးခွန်းထုတ်နေပြီးတော့မြန်မာအရေးကတော့ပြည်တွင်းရဖြစ်တဲ့အတွက်အချိန်နဲ့မတူသလိုအဆိုပါတရားကလည်းဖန်ဝင်ကိုအကောင့်ထဲဖော်ပြမဲ့ရဲတပ်ဖွဲ့မရှိခြင်းကအဓိကလိုအပ်ချက်ဖြစ်နေပါတယ်။အပြည်ပြည်ဆိုင်ရာရာဇဝတ်ကွန်ရက် ICC ကယူကရိန်းနိုင်ငံမှာရာဇဝတ်မှုတွေကျူးလွန်မှုအတွက်ရုရှားသမ္မတဗလာဒီမာပူတင်ကိုဖန်ဝင်ရန်ထုတ်ထားတော့လေ၎င်းနဲ့ပူးပေါင်းဆက်ဆံရွေးမြန်မာပြည်တွင်းမှာဆုလိုက်အပြုံလိုက်တပ်ဖြတ်မှုအပါဝင်ရာဇဝတ်မှုတွေနေ့စဉ်ကျူးလွန်နေမှုတွေအထက်တာဝန်ရှိတဲ့သူစစ်ကောင်ဆောင်ကိုမှယနေ့ချိန်ထိဖန်ဝင်ရန်ထုတ်ခြင်းမရှိသေးပေယူကရိန်းပြည်ထနာက
ဥရောပအသင်းနှလုံးရဲ့ပြဿနာဖြစ်သောကြောင့်ဥရောပနိုင်ငံတွေအမေရိကန်နဲ့ဥရောပသမဂ္ဂတို့အတွက်အရေးကြီးပြီးတော့မြန်မာပြည်ပြဿနာကအရှိတောင်အရှိုင်းပြဿနာဖြစ်တဲ့အတွက်၎င်းတို့အနေနဲ့အရေးမထားလဲဂျူးစီးပွားမထိခနိုင်ကြောင်းကိုဦးသက်ဆွန်နိုင်ကပြောပါရယ်ဒါကြောင့်ဒီနေ့တအောင်မှာယူကရိန်းနဲ့ပတ်သက်တဲ့ကိစ္စကိုသူတို့ကလက်ကုံကူညီနေကြပေမဲ့မြန်မာပြည်နဲ့ပတ်သက်တဲ့ကိစ္စကိုတော့မတိုးတာမဆုတ်တာအနေနဲ့သာကူညီတာစိတ်ပူပန်မှုပြတာဒီလောက်ပဲရှိတယ်ပထဝီနိုင်ငံရေးအခြေအနေအရနေရာဒေသမှမတူပဲနောက်တစ်ခုကယူကရိန်းကကျူးကျော်ခံရတာရုရှားကဝင်ရောက်ကျူးကျော်သိမ်းပိုက်ဖို့ကျူးပန်းတဲ့ကိစ္စမြန်မာပြည်မှာကတော့မြန်မာပြည်စစ်တပ်ကမြန်မာပြည်သူလူထုကိုပြန်ပြီးတော့အကြမ်းဖက်တက်နေတာအခြေအနေမတူဘူးအခြေအနေမတူတဲ့အတွက်သူတို့အလေးထားမှုပံ့ပိုးမှုတွေကမတူပါဘူးစစ်ကောင်ဆောင်တဲ့အပေါင်းပါတွေကိုနိုင်ငံတကာတရားဥပဒေမှာလည်းတစ်ဆင့်မကြခင်မှာတရားစွဲဆိုအပြစ်ပေးတော့မယ်လို့လည်းပြောပါရယ် ICC လောက်ထုံးလုံးကြီးတွေကအလွန်ရှည်လျားပါတယ်သို့တော်လောကမှာမဖြစ်ရင်ဘာမှဖြစ်ဘူးဖြစ်လာရင်လည်းဘာမှလုပ်လို့မရတော့ဘူးဆိုတာမရောက်လိုက်စစ်တဲ့ရဲ့လက်သုံးစကားဆိုတော့ဖြစ်ခဲ့သည်ရှိတော့မရောက်လိုက်စစ်တဲ့အတွက်မိုးပြုံမဲ့ကိန်းဖြစ်ပြီးတော့မြန်မာပြည်သူလူထုအတွက်ကတော့တားရွှေကိုထမ်းတဲ့ကိန်းမလို့ပြည်သူတွေစိတ်ရှည်ရှည်နဲ့စောင့်စားနိုင်ပါစေလို့ကျွန်တော်ကတော့ဆုတောင်းပေးနေပါတယ်လို့ပြောကြားခဲ့ပါရယ်အဲ့ဒီဖောင်ရထုတ်ပြန်ချက်ကြောင့်ပူတင်ကိုဖမ်းလို့လည်းမရဘူး။ဘာလို့လဲဆိုတော့ပူတင်မှာလုံခြုံရေးကအပြည့်ရှိတယ်။ DRCC မှာသူ့ရဲ့ဆုံးဖြတ်ချက်ကိုအကောင့်ထဲပို့ပေးမဲ့ရန်နီယာနဲ့အင်အားမရှိဘူး။ဒါကြောင့်ဆုံးဖြတ်ချက်ကလည်းပူတင်ကိုအာဏာရှင်တယောက်အနေနဲ့ဆွဲချက်တင်ဂုဏ်သိက္ခာကြံ့ယုံကလွဲလို့ထူးခြားတဲ့ထိရောက်မှုမဟုတ်ဘူး။ကဝါရဆွေယုံခေါ်ဆွနိုင်တဲ့ ICC ရဲ့အဓိကလိုအပ်ချက်ကဖမ်းဝရန်ကိုအကောင့်ထဲပို့ပေးမဲ့ရှေ့တက်ဖွဲ့မရှိခြင်းဖြစ်ပြီးတော့ရေပေါ်ရအဖြစ်ပူတင်ကရာဆွေမှုနဲ့အရေးယူခံထားခြင်းကကင်းလွတ်နေရလို့တွေးထင်စရာရှိတော့လေအပြည့်ပြည့်ဆိုင်ရာဆက်ဆံရေးအခြေအနေတွေရုရှားသမရဖြစ်ုံသာမကဆက်ကြဝရင်းမင်းဖြစ်ပါစေ ICC ဝရန်ကကင်းလွတ်ခွင့်မရှိကြောင်း၎င်းအနေနဲ့ကတော့ Interpol အဖွဲ့ကနိုင်ငံတကာနိုင်ငံကိုထွက်ခွာလိုက်ရင် ICC ရဲ့ဝရန်ကိုထွက်နိုင်ငံမှာရှိတဲ့ရဲတပ်ဖွဲ့ကအချိန်မရွေးအကောင့်ထဲပေါ်ဖမ်းဆီးနိုင်တယ်လို့လည်းဆိုထားတာဖြစ်ပါတယ်စစ်ကောင်စီနဲ့အပေါင်းပါတွေကတော့ကုရနယ်ထိစေးမရှိတဲ့အခြေအနေဖြစ်နေပြီးရုရှားသမရပူတင်နဲ့အတူအမားလန်ကိုထက်ချက်မကွာလိုက်သွားတော့မှ၎င်းတို့ကိုယ်တိုင်ထုတ်ပြနေကြောင်းမတူတော့အချင်းချင်းပေါင်းသင်းပြီးတော့ကမ္ဘာကျိုးစင်ပေါ်ကိုတက်တဲ့အခြေအနေဖြစ်ကြောင်းပြောပါမြန်မာနိုင်ငံကိုအာဏာရှင်စနစ်ကျင့်သုံးနေတဲ့အင်အားစုတွေကိုထောက်ခံနေတဲ့ရုရှားတရုတ်တို့လိုအင်အားစုတွေရှင်နေတယ်လို့ဒီမိုကရေစီအရေးနဲ့မျိုးခွင့်ရဲ့အတွက်အစားပံ့ပိုးနေမယ်ဆိုတဲ့အမေရိကန်နဲ့အနောက်ဥရောပနိုင်ငံတွေရှင်နေကြောင်းထို့ကြောင့်အင်အားကြီးနိုင်ငံတွေနှစ်ချမ်းခွဲနေတဲ့အတွက်ယခုလိုပြဿနာတွေတိုက်ရိုက်ပအောင်ဖြေရှင်းမှုကုလသမဂ္ဂမှာလိုအားမရှိကြောင်းပြောပါရယ်ဒါကြောင့်လည်းကုလသမဂ္ဂဒီပြဿနာတွေနဲ့ပတ်သက်လို့အာဆီယံရှင်းလာအရှာကိုဆုံးဖြတ်ဖို့တင်ပြနေတာဖြစ်တယ်ကုလသမဂ္ဂအနေနဲ့ဒါတွေနဲ့ပတ်သက်လို့ဘာမှကိုတာဝန်ယူစားနိုင်တဲ့အခြေအနေမဟုတ်ဘူးလူအခွင့်အရေးကောင်းစီကဖြစ်နေတဲ့ပြဿနာတွေကိုအခြေအနေတွေကိုပြပြရပဲရှိတယ်လက်တွေ့အရေးယူနိုင်တာမရှိပါဘူးအ ਨੇ ဆုံးမြန်မာပြည်မှာလေးမပြန်တမ်းရဆုံးတတ်မှတ်ရေးစရာမျိုးတော်မှာဆုံးဖြတ်ချက်ချနိုင်တဲ့အခြေအနေမဟုတ်ပါဘူး။အဲ့တော့ကုပြဒနာကိုသာမရှင်းရမယ့်ကိစ္စအခြေအနေဖြစ်တယ်လို့ခြုံပြောရမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင့်။ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့သတင်းကြားကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတက်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်တရှိအားပေးနှဆင်လို့ရပါပြီရှင့်။နှဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါရယ်။ပရိသတ်များအားလုံးလည်းကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်။